we will start another presentation. Okay, thank you. Can we come back and take a seat and we will get started? Thank you. Okay, we're going to start right now then. So I'll ask Ramona and her team to come to the front and let's get going because we don't want to miss lunch. So this is a bit of a different session, a practical session. We want to inform you about the physical rehabilitation project of the Icrc because we think it's very important that you know about this. And I'll hand over now to Ramona to lead this. Thank you very much. It's a great honor to have the opportunity to present you the physical rehabilitation program of the Icrc. Good morning, everyone. I'm just waiting for my colleague to also step forward to show his face. Thank you. So, the physical rehabilitation program is another way of the Icrc to reduce the human suffering in conflict zones and other situations of violence. My name is Ramona Blunier. I'm an orthoprosthetist, meaning I'm involved in the assessment, manufacturing and fitting of assistive devices for people with disability. What is disability? It's people who are limited in some kind of movement, seeing, hearing, or mentally. Now, the physical rehabilitation program focuses solely on the movement, although the devices we provide may also have a mental positive impact. If I may ask to raise your hand if you ever saw a person with disability. Thank you very much. And now I'd like to ask you, please raise your hand if you know a person with disability or if it's amongst your friends or relatives. A few less. Thank you so much. Why do we help people with disability? Now, the largest minority around the world are people who have some kind of limitations. Over 1 billion people around the world suffer from not moving, as we say, normal, which is then also linked to poverty, and they are at greater risk to suffer from violence, disasters, or other hardships. This is my introduction. Now I'd like to give the floor to Mau Mau Ang, my colleague, to introduce himself. Minglawa, Popon Piaronet, the traveler Jare, the workshop of Power and Jare to Alonago, Minglawa, no concert about my some dancing car. The video in the Megaro Mama all the Kobare, the video are the Kukaya, Pianet dance when used with Icrc, the center the Kupide, Jino Machide Santa Ma, interpreter the only Darwin Tans only Vare, Luluni Vare, but no. At the video on the Nega, Dima. The piano rook hole, the Pinashine Bono, the Santa Mother looked at Pinashine too, the Biroga, Barabian Bede logo, the Bono, a Santa Machida to the Barabian Media logo looks on Mare, a Roculumio, the Icrc, the Akuni, a top and Bede, a season to Kupia, the PRC Ma, the Bono, Lonely are long and go, the Pomo Piaro Netu, the Alu go, Miawi Quayare at one up deep me bare, go lay you me bare. All right. If we look at the global physical rehabilitation program, we are spread amongst 30 countries in mainly conflict zones. The biggest projects we find in the Middle East, Afghanistan, Africa, Asia, mainly in Cambodia, and of course we are also based in Myanmar. Both of us are based in Changtong, Eastern Shan State. That's why we will focus in this presentation a little bit more what we do in Eastern Shan State for the whole Shan State.
The physical rehabilitation program has, of course, its main objectives, which is all around the world the same. And first of all, we want to increase the accessibility of people to rehabilitation centers. We welcome everyone, no matter of age, race, religion, or other backgrounds. Secondly, we want to improve the quality and to ensure the quality of our services. We are also sending local professionals abroad for trainings for top up their knowledge and education to the highest level so they can provide a good service to people with disability. Then we want to make our projects long-term sustainable, meaning me as a mobile staff, I don't have the duty to go to the center and to work myself. No, I will try to share my knowledge, my experience with local partners so that they can take over and they will stay longer in Myanmar to provide the good services. Lastly but not least, we like to include to have a social inclusion for people with disability through sports activities. Namely, we create basketball teams that we also support sometimes to go to Paralympics. Yes. If we look at the Myanmar program, we have two main partners we work with at the physical rehabilitation program. We have, on one side, we have the Myanmar Red Cross Society that is involved in the transfer of patients, as we have Red Cross volunteers who are trained by us to go into the villages, into the rural areas, to detect people with disability, and then to find the contact towards us and to bring them to our services. Now we don't want to limit it only to the Red Cross Society, and that's why we are here today, to also make you aware of our services, and if you see someone that has a disability, that you know where to address it. On the other side, we are working with the MOHS, the Ministry of Health and Sports, which is mainly the owner of the physical rehabilitation centers, and also a great partner to work with on a daily basis. Of course, we also work together with other CSOs and religious circles. To give you some facts and figures, since the start of the physical rehabilitation program in Myanmar 30 years ago, we registered 16,220 patients at our supported centers. Then, on our partners, Myanmar Red Cross Society's list of people who wait for assistive devices, we also have almost 2,000 who still wait to be treated. And lastly but not least, we also have people that we supported for transportation to come to our services, which are about 1,665 patients so far. The video are Bamalu, Piola, Menopia. The Pomashini, the Haro, the Bureau, Chino, Sayumji, and now my sheet, the Bureau, the Loloni, the Kukaya Pianet, and Swan Center, Ipsipare. The Masulushi, the Chino, Sayumji, to what the Tana, the Zeta Bine, ICRC, and Bureau, the Natal,
ဒီစက်ခွန်မှာဟိုလွဲပြောင်းပေးရပြီးတော့လူတန်းပြီးသွားပြီပေါ့နော်ဒီကျွန်တော်တို့ရဲ့ကျမ်းမာရေးနဲ့အာကစားဝင်ကြီးဌာနကိုလွဲပြောင်းပေးရပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီစင်တာကြီးဆိုလို့ရှိရင်ဒီကျိုင်းတုံအထွေထွေယောဂကုဆေးရုံကြီးရဲ့လက်အောက်မှာပဲရှိပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ ICRC အနေနဲ့ကြတော့ဤပညာပိုင်းဆိုင်ရာရဲ့ဒီပြီးတော့ဒီငွေကြေးအထောက်ပံ့ပိုင်းဆိုင်ရာရဲ့ပစ္စည်းပိုင်းဆိုင်ရာတွေကိုပေါ့နော်ဆက်လက်ပြီးတော့မှကူညီပံ့ပိုးပေးနေတာဖြစ်ပါတယ်ပြီးတော့ဒီဝန်ထမ်းတွေလည်းဆိုလို့ရှိရင်လည်းဒီစေယုံကြီးဘက်ကနေပြီးတော့လာရောက်ပြီးတော့ပေါ့နော်ဒီခန့်ထားတဲ့ဝန်ထမ်းတွေအစိုးရဝန်ထမ်းတွေနဲ့အတူလက်တွဲပြီးတော့အလုပ်လုပ်နေကြတာဖြစ်ပါတယ်ပေါ့တပည့်တော်ရဲ့ဒီကျိုင်းတုံ PRC ပေါ့နော်ကိုကာရပြည်လဲတန်ဆန်းရေးစင်တာဆိုတဲ့ဒီစင်တာကြီးရဲ့ဒီတမိုင်းကြောင်းအချင်းချုပ်လေးကိုပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတပည့်တော်တို့ဒီဇွန်လဒီ3ရက်နေ့ပေါ့နော်2013မှာဆိုလို့ရှိရင်စပြီးတော့မှဒီအစိုးရရဲ့ဒီဌာနဆိုင်တစ်ခုဖြစ်တဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနနဲ့တူတဘောတူညီမှုရယူပြီးတော့ဒီနားလည်မှုစာချွန်တော်ကိုပြီးတော့တို့ထိုးထားခဲ့ပါတယ်ကျွန်တော်တို့တပည့်တော်ရဲ့ ICRC အနေနဲ့ဒီ2016မှာဆိုလို့ရှိရင်ဒီစင်တာကြီးပေါ့နော်စင်တာကြီးတစ်ခုလုံးကိုဆောက်လုပ်မှုပြီးစီးသွားခဲ့ပါတယ်ဆောက်လုပ်မှုဒီအတွင်းပိုင်းပြင်ဆင်မှုတွေရောလိုအပ်တဲ့ဆက်သက်ဆင်မှုတွေရောအကုန်လုံးပေါ့နော်အားလုံးကိုတက်ဆင်ပြီးဖြစ်ပါတယ်မတ်လာနက်ဒီပိုင်းမှာကျွန်တော်တို့တပည့်တော်တို့ဒီ2019မှာဆိုလို့ရှိရင်တော့ဒီအစောကပြောခဲ့သလိုပဲစတင်ပြီးတော့အလုပ်လုပ်နိုင်အောင်ပေါ့နော်ဒီစက်တာကြီးကိုစတင်ပြီးတော့လေပတ်နိုင်အောင်ဆိုလို့ရှိရင်တပည့်တော်တို့ကဒီအစိုးရဌာနတစ်ခုဖြစ်တဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကိုလည်းပြောင်းပြီးတော့ဒီစေယုံကြီးရဲ့လက်အောက်ဖြစ်တဲ့ဌာနတစ်ခုဖြစ်တဲ့စတင်ပြီးတော့မှလေပတ်ခဲ့ပါတယ်ဒီစက်တာကြီးဆိုလို့ရှိရင်ဒီဆေးရုံတွေမှာရှိနေကြတဲ့အတိုင်းပဲသူကအတွေးလူနာပြင်ပလူနာပေါ့နော်နှစ်ခုရှိတဲ့ခါမှာဆက်စဖွင့်တော့ကတော့ပြင်ပလူနာလောက်ပဲလက်ခံနိုင်တယ်ပြောချင်တာကအနီးအနားဆေးရုံကိုလာပြမယ်စက်တာကိုလာပြမယ်ပြန်သွားလို့ရတဲ့လူတွေကိုပဲလက်ခံတယ်ဒါပေမဲ့ဒီ2019ဒီဇင်ဘာလပေါ့နော်ပြောရရင်တော့2018အဝင်လောက်ကြာမှာပဲဒီအတွေးလူနာတွေကိုလက်ခံနိုင်ပါတယ်ဘာဖြစ်လဲဆိုလို့ရှိရင်အဝေးမှာလာတဲ့လူတွေကဆိုလို့ရှိရင်ပြန်သွားပြန်လာအဆင်မပြေတဲ့ခက်ခဲတွေရှိတယ်နောက်ပြီးတော့ဒီစင်တာမှာနေပြီးတော့မှပဲဒီပေါ့နော်သူတို့ရဲ့လိုအပ်တဲ့ဒီအကူပစ္စည်းကိရိယာတွေခြေတုလက်တုတွေကိုသူတို့ကရရှိမှဖြစ်တဲ့အတွက်ကြောင့်မလို့တပည့်တော်တို့ကဒီဒီဇင်ဘာလကုန်လောက်မှာပဲဒီအတွင်းလူနာတွေအဖြစ်နဲ့ပေါ့နော်စတင်ပြီးတော့လက်ခံပြီးတော့ဝန်ဆောင်မှုတွေကိုစတင်ပေးလာခဲ့တာဖြစ်ပါတယ်ဒီပေါ်ဆိုလို့ရှိရင်တော့ဒီ2019စတင်ပြီးတော့တပည့်တော်တို့ဒီစင်တာကြီးကိုစတင်ပြီးလက်ပတ်တဲ့အချိန်ကနေစပြီးတော့မှဒီရှမ်းပြည်နယ်အရှေ့ပိုင်းမှာပေါ့နော်ရှမ်းပြည်နယ်အရှေ့ပိုင်းပြောရရင်တော့ကျိုင်းတို့မျိုးကရှမ်းပြည်နယ်အရှေ့ပိုင်းမှာရှိတဲ့မြို့ဖြစ်တဲ့အတွက်ကြောင့်မို့အနီးနားကဒီဝန်ဆောင်မှုယူမဲ့တွေလူနာတွေကိုပဲအရင်ဦးဆုံးလက်လန်းမိနိုင်တယ်ပေါ့နော်ဖိတ်ခေါ်ဖြစ်ပါတယ်ပြီးတော့လည်းဒီစင်တာကြီးကိုအတော်များများကမသိရှိသေးဘူးရှိနေတယ်ဆိုတာကိုမသိရှိကြသေးတဲ့အတွက်ကြောင့်မလို့အတိဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအနီးနားမှာရှိတဲ့လူတွေနဲ့ဒီစတင်ပြီးတော့မှလေပတ်ခဲ့ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီပြီးတော့ဒီရှမ်းပြည်နယ်အရှေ့ပိုင်းမှာရှိတဲ့ဒီမြို့နယ်10မြို့နယ်ပေါ့နော်မြို့နယ်10မြို့နယ်ရဲ့ပြီးလို့ရှိရင်အထူးဒေသဒီဖြစ်တဲ့เนาะအထူးဒေသ2တို့အထူးဒေသ4တို့ဒီဝပြည်နယ်ပေါ့နော်ဝကိုပိုင်အုပ်ချုပ်ခွင့်ရဖက်ကနေပြီးတော့ရှမ်းပြည်တောင်ပိုင်းကတချို့တွေကိုစတင်ပြီးတော့မှဝန်ဆောင်မှုတွေကိုပေးလာခဲ့ပါတယ်ဒီ2019ကျမှပဲတပည့်တော်တို့ရှမ်းတောင်ဘက်ပေါ့နော်ဒီတောင်ကြီးဘက်မှာရှိတဲ့ဒီရက်ဆောက်တို့အောင်ပန်းတို့ဒီလင်းခေမောက်မိုင်ဒီဘက်မှာရှိတဲ့မြို့နယ်တွေကိုပေါ့နော်ဒီဘက်မြို့နယ်တွေကိုတပည့်တော်ကနေပြီးတော့မှဖိတ်ခေါ်နိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဟိုအစပိုင်းကတော့အနီးနားနေဒီ2019ကျမှပဲဒီမနစ်ပေါ့နော်မနစ်ကပေါ့နော်2019ကျမှပဲတပည့်တော်တို့ဒီရှမ်းတောင်မှာရှိတဲ့ဒီလူနာတွေကိုစတင်ပြီးတော့မှဝန်ဆောင်မှုခံယူဖို့အတွက်သူတို့ကိုစတင်ပြီးတော့ဖိတ်ခေါ်နိုင်ခဲ့ပါတယ်ဒီ2020မှာတော့ဒီရှမ်းမြောက်ကိုပေါ့နော်တပည့်တော်တို့အခုရှမ်းမြောက်ကိုစတင်ပြီးတော့မှပြန်ပြီးတော့ဖိတ်ခေါ်နေပါပြီရှမ်းမြောက်မှာရှိနေတဲ့ဒီဝန်ဆောင်မှုယူမဲ့လူတွေအားလုံးကိုဒီရှမ်းဒီပေါ့နော်ကျိုင်းတုံကိုလာရောက်ပြီးတော့မှဝန်ဆောင်မှုခံယူနိုင်ဖို့အတွက်တပည့်တော်တို့အခုစတင်ပြီးတော့မှဆောင်ရွက်နေပါပြီဒီဟာဆိုလို့ရှိရင်တော့ဒီ
စန်တာကြီးမှာရှိနေတဲ့ပြီးတော့ပေါ့နော်ဟိုလက်ရှိအလုပ်လုပ်နေကြတဲ့ဒီအစိုးရဝန်ထမ်းတွေအားလုံးပေါ့နော်ဟိုအမတ်တရားတဘောရိုက်ထားတာဖြစ်ပြီးတော့မှဝန်ထမ်းအနေနဲ့ဆိုလို့ရှိရင်အားလုံးကဒီဖွဲ့စည်းပုံရတော့20ကျော်ပြီမဲ့လောလောဆယ်မှာက16ယောက်ပဲရှိပါသေးတယ်ပေါ့နော်အဲ့ဒီမှာရေးထားတဲ့အတိုင်းပဲဒီဘီရိုစီမှာမန်နေဂျာတယောက်ရှိမယ်ဒီခြေတုလက်တုနဲ့ဒီဟာတွေကိုတက်ဆင်ပေးတဲ့လူကတော့လောလောဆယ်3ယောက်ပေါ့နော်3ယောက်ရှိတယ်ပြီးလို့ရှိရင်ဒီလေ့ကျင့်ခန်းတွေကိုလေ့ကျင့်ခန်းတွေနဲ့ပေါ့နော်ကိုယ်ကာယလေ့ကျင့်ခန်းတွေသင်ပေးပြီးတော့မှပြန်လည်ပြီးတော့ပြုပြင်ဒီအယိုးစစ်ပိုင်းဆိုင်ရာပြန်လည်ပြုပြင်ပေးတဲ့ဆရာမကတယောက်ရှိတယ်နောက်ပြီးလို့ရှိရင်ဒီခုံလုတ်သားဆိုတဲ့ဒီတက်ဆင်ချင်းတွေကိုလုပ်တဲ့ဒီအလုတ်တမားက4ယောက်နဲ့ရိုးရိုးဝန်ထမ်း9ယောက်ပေါ့နော်အားလုံးဖွဲ့စည်းပုံအဖြစ်ဒီတိုင်းရှိပါတယ်တပည့်တို့ ICRC အနေနဲ့ဆိုလို့ရှိရင်အခုလက်ရှိဒီမှာရှိနေတဲ့ဒီဆရာမရာမိုနာအပြင်နောက်ထပ်2ယောက်ရှိပါသေးတယ်ဒါကတော့ ICRC ဘက်ကနေပြီးတော့ဒီတပည့်တို့က mobile staff လို့ခေါ်တယ်ပေါ့နော်ဒီပေါ့နော်ဒီနိုင်ငံခြားပေါ့နော်နိုင်ငံခြားနေလာပြီးတော့အလုပ်လုပ်တဲ့ပညာရှင်3ဦးနဲ့တပည့်တို့ဒီမြန်မာနိုင်ငံသား3ဦးပေါ့နော်ရှိပါတယ်အခုလက်ရှိပေါ့နော်အဒီဝန်ထမ်းတွေနဲ့ဒီစင်တာကြီးမှာစတင်ပြီးတော့ဝန်ဆောင်မှုတွေကိုလှုပ်ဆောင်ပေးနေပါတယ်I'd like to highlight that all the services that are provided at the PRC are free of charge for all the service users. As Mamong mentioned just before, we provide physiotherapy, of course also prosthesis or orthesis, which I will elaborate a bit closer in a few slides. If there is a need of medical surgery or treatment, we also like to refer the patients to the General Hospital of Changtong to get their services there. Then we have sports activities. Actually, Mamong is a trained coach for wheelchair basketball, and there is 2 time sessions a week. Of course, the accommodation and food we also provide. It's 3 meals a day that are free of charge for the patients. What we also like is to keep the privacy and hygiene of the patient, so we provide each and every one with a hygiene kit. Service users usually buy the ticket for the transportations, but as soon as they reach our physical rehabilitation center, they are reimbursed for the costs of the transportation. Just recently, we also created a repairman network amongst Shan state, which are in closer to the rural areas to provide simple services as it is for minor repairs, exchanging a prosthetic foot or providing crutches. Here you have a closer look at the hygiene kit and what we exactly provide. First, it's a few of clothes, most important shorts, because for our treatments and gait analysis, we need to have a bit more accuracy about the shape of the legs. Soap, towel, toothbrush, detergent powder, a cup, and toothpaste. One of our main activities is the Integrated Physiotherapy, which involves group sessions, which all the present service users are attending. It involves in games, general movement patterns, and also meditation. And then for the more specific cases, we have individual sessions where a physiotherapist takes a close look at the patient to really go in depth of the needs of the patient. What do we mean with the interdisciplinary team in the rehabilitation? It involves a physiotherapist, it involves the orthoprosthetist who is in charge of the devices, but it's also involving family members, relatives who assist the patient at home and in everyday life. If there is a need, also the surgeon who is then suggesting for changes or surgeries depending on the case.
Any questions so far? Okay. If we talk about lower limb prosthesis, I like to give you an example and to imagine that you would be that patient. If we have a 30-year-old man, he steps on a landmine, and from one moment to another, he loses his leg, a part of his body, and also the ability to move, to walk normally. It also involves his career, because maybe he cannot go to work anymore. So when they come to our center, they have very high expectations that they can walk perfectly again. Of course, what we provide will be always, it would not be the same as his own body. If he doesn't have a prosthesis, he may just walk with crutches, but his both hands are occupied by holding the crutch. Now, if we can provide him with an artificial limb, with an artificial leg, he can suddenly walk again and may not hold the crutches anymore, which makes him able to carry something, to go back to work, and to follow his daily duties. So prosthesis means it replaces a part of the body. Doesn't matter if it's upper or lower limb. Most of the causes are traffic-related accidents, landmines, but also diseases about the bloodstream, like diabetes, or it can be also be from birth onwards, congenital. If we look at the upper limb, we have several options. We have the ladies who usually like a more cosmetic hand, but then we also have the farmers who need a device attached to their prosthesis. So here we have a broad spectrum of options. For example, if you look at this gentleman here, he has a blade attached to his socket, which makes him able to cut the grass again. Here we see the more cosmetic approach, which is nice, but also, of course, has some functions. Ortheses, on the opposite, are just supportive devices, so meaning the limb is still remaining, but due to sicknesses or lack of muscle strength, we need extra support to make them able to walk. Just last week, I had a young lady. She took a lot of time for her external appearance with nice clothes and everything, but she had a lack of muscle strength in her leg due to polio. So she was constantly supporting her leg with one hand to bring it into a full stretch. Now, we said, okay, we can do something for you. We create this kind of device, which is a whole leg orthosis. And suddenly she has both hands available again to carry her bag or doing other things. So we have many different types of orthoses. It starts from an insole in a shoe, and it ends in a whole leg orthesis, which is providing stability for the whole leg. We also have mixed shapes because we have a very individual cases. If we look at this young boy here, he has his full body, but from birth onwards he has some deformity. So his leg is way shorter on one side than on the other side. So what we created is the top part is an orthosis, supportive only, but to make it longer, we attach the prosthetic foot on the bottom. So we are kind of also artists to bring all possible ways and thinkings to the best solution for the patient. What is not shown here is that also the core, the spine, can be affected of deformities, and for that we also provide
support. Then, of course, you can also see here in the front we have a wheelchair. If there is no possibility for the patient, to walk or to move, a wheelchair can be a good option to make him movable. So it also depends on the case individually which type of wheelchair we provide. For the more active ones, we have the three-wheeler, which is shown here, and for the more disabled or paralyzed ones, we have the one for four-wheelers. It all depends on the height of the paralysis, meaning the height that the patient is not able to move his body anymore. Aku di penyakit ini ro di tu ye ni penyakit saya ne di karena aku ye luar cedek aku di belum yo aku bisi di tercih api tu ye bawa aku pemandai perlu selebi doma attention tuan ne suwe aku no di aku bisi kliennya ne pada biro siapa biro arab siapa le bo aku di biro ni nega di luar aku di biro center di bono di seyong aku belum yo layang ne suwe jauh di biro ka sen bioca siapa le di wheelchair ဆိုတော့ပြောတဲ့ဒီကစားနည်းပေါ့နော်ဒီကစားနည်းอ่ะဆိုရင်ဘာဖြစ်လို့ကစားလဲဆိုလို့ရှိရင်ဒီခြေပြက်လက်ပြက်သွားတဲ့လူတွေဟာဆိုလို့ရှိရင်သူတို့လှုပ်ရှားမှုကတိတ်မရှိတော့ဘူးအထူးသဖြင့်သူတို့ရဲ့ပုံမှန်ဘဝမှာတော့လှုပ်ရှားမှုတိတ်မရှိတော့တဲ့ခါကျတော့ဒီအားကစားဆိုတာပို့ပြီးတော့ဝေးသွားတယ်ပေါ့နော်ဒါကြောင့်မလို့တပည့်တော်တို့စင်တာကိုရောက်တဲ့အချိန်မှာဆိုလို့ရှိရင်သူတို့ကိုတနည်းနည်းနဲ့အားကစားကိုစော့ချင်လာအောင်တပည့်တော်တို့ကနေပြီးတော့မှပေါ့နော်လှုပ်ခိုင်းတယ်ပေါ့နော်အပြင်မှာလည်းဓာတ်ပုံလေးတွေရှိပါတယ်ဘုံဘုံဖျားတို့ပေါ့နော်အားတဲ့ချိန်လေးတွေမှာကြည့်လို့ရှိရင်တွေ့နိုင်ပါတယ်ပေါ့ဒီဟာဆိုလို့ရှိရင်လည်းဒီတပည့်တော်တို့ကဒီတနစ်လုံးမှာဒီဘယ်လိုပြောမလဲမတန်ဆွမ်းသူများနေ့ဆိုတာရှိတယ်ကမ္ဘာ့ကျန်းမာရေးနေ့ဆိုတာရှိတယ်နောက်ပြီးတော့တပည့်တော်တို့ရဲ့ဒီ ICRC ပေါ့နော် World Red Cross Day ဆိုတဲ့ရက်တွေရှိတယ်ပေါ့နော်အဲ့လိုရက်တွေကြားလို့ရှိရင်တပည့်တော်တို့ရဲ့ဒီ center မှာလည်းဒီနေ့ကိုအထိအမှတ်တစ်ခုအနေနဲ့အခွင့်အရေးယူပြီးတော့မှဒီစင်တာကိုဆေးရုံကိုလာနိုင်တဲ့လူတွေကိုတပည့်တော်တို့ကနီးဝေးပေါ့နော်တပည့်တော်တို့ကဖုံးဆက်ပြီးတော့ဖိတ်တယ်ပြီးလို့ရှိရင်ဒီမှာအားကစားပြိုင်ပွဲတွေလုပ်ပေးတယ်ပေါ့နော်သူတို့အချင်းချင်းတွေ့ကြတဲ့အခါမှာသူတို့ကစကားပို့ပြောဖြစ်ကြတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ခြေတော့ပြက်နေတဲ့သူအချင်းချင်းတွေ့လို့ရှိရင်သူတို့စကားပို့ပြောဖြစ်တယ်ပေါ့နော်တာမန်လူတွေလည်းစားလို့ရှိရင်သူတို့အချင်းချင်းဘယ်လိုပြောရမလဲကိုချင်းစာစိတ်တွေရှိတဲ့အခါကျတော့သူတို့မိတ်ဆွေတွေဖြစ်သွားကြတယ်ပေါ့နော်အဲ့လိုမျိုးလေးတွေလည်းဒီစိတ်ပိုင်းဆိုင်ရာမြင့်တင်ပေးမှုအပြင်သူတို့ရဲ့ကျန်းမာရေးဆိုင်ရာလှုပ်ရှားမှုတစ်ခုအနေနဲ့တပည့်တော်တို့အခမ်းအနားတွေရှိတိုင်းမှာဆိုလို့ရှိရင်တပည့်တော်တို့သူတို့တွေကိုဖိတ်ပါတယ်သူတို့ရဲ့အရေးချင်းလိုက်ပေါ့နော်တချို့ဆိုလို့ရှိရင်တချင်းဆိုတာဝါသနာပါတယ်တချို့ဆိုလို့ရှိရင်အကတွေပေါ့နော်နောက်ပြီးတော့အားကစားတွေပေါ့နော်ဒီဟာလေးတွေရှိတယ်ပေါ့နော်အဲ့လိုအခွင့်အရေးယူပြီးတော့တပည့်တော်တို့စင်တာမှာကျင်းပပေးနေပါတယ်ပေါ့ဒါကတော့ဒီစင်တာကိုတပည့်တော်ရဲ့ဆေးရုံကိုဘယ်လိုမျိုးလာရမလဲဆိုတဲ့ဟာကိုရေးထားတာဖြစ်ပါတယ်မြန်မာစာကနည်းနည်းပုံစံပြောင်းသွားတာဖြစ်တယ်နော်အဲ့တော့တပည့်တော်ပဲရှင်းပြပေးလိုက်ပါမယ်ဒီစင်တာကိုလာတော့မယ်ဆိုလို့ရှိရင်တပည့်တော်တို့ကဒီ ICRC ဘက်ကနေပြီးတော့မှကားစရိတ်တွေနောက်ပြီးတော့လမ်းမှာထမင်းစားတဲ့စရိတ်တွေနောက်ပြီးလို့ရှိရင်တဲလာခဲ့တဲ့စရိတ်တွေအားလုံးကိုတပည့်တော်တို့ကဒီဆေးရုံကိုရောက်လို့ရှိရင်ဒီရောက်လာတဲ့လူတွေကိုမေးပြီးတော့မှသူတို့ကားကားတွေအကုန်လုံးကိုပြန်ထုတ်ပေးပါတယ်ပြီးလို့ရှိရင်ဒီမှာရောက်နေတဲ့အချိန်တွင်းမှာလည်းတပည့်တော်တို့ကသူတို့ကိုဒီတနေ့ကိုထမင်း3နဲ့ကျွေးတယ်ဒါပေမဲ့အရန်အကောင်းကြီးတော့မဟုတ်ဘူးပေါ့နော်အများစားလို့ရအောင်တေးလျောက်ပတ်တဲ့အာဟာရရှိအောင်တပည့်တော်တို့ကစီမံပေးပါတယ်ပြီးလို့ရှိရင်ပြန်သူတို့တွေဒီမှာလိုချင်တဲ့သူတို့ခြေတုပဲဖြစ်ဖြစ်သူတို့ရဲ့ဒီပေါ့နော်ဒီကုတာမှုပြီးဆုံးသွားတဲ့အချိန်မှာဆိုလို့ရှိရင်လည်းသူတို့ကိုကားကားတွေတခါလဲစီစဉ်ပေးတယ်ဒီပေါ့နော်ဒီလမ်းစရိတ်တွေအကုန်လုံးကိုတပည့်တော်တို့ကပြန်ထုတ်ပေးတယ်ပြောချင်တာကတော့ဒီအားလုံးကိုအခမဲ့ပြန်ပေးတယ်ပေါ့နော်သူတို့အနေနဲ့ကလာပြီးတော့မှဒီဝန်ဆောင်မှုကိုလာယူရုံပါပဲပေါ့အဲ့ဒီမှာဆိုလို့ရှိရင်တပည့်တော်တို့ဒီလိုမျိုးလူတွေကိုဒီလူနာတွေပေါ့နော်ပြောရရင်တော့ဝန်ဆောင်မှုယူတဲ့လူတွေတပည့်တော်တို့ဖိတ်ခေါ်တဲ့ခါမှာဆိုလို့ရှိရင်စဒီစေယုံကြီးကလည်းဖွင့်ထားတာလည်းအရန်အစ်ပဲဖြစ်နေသေးတဲ့အတွက်ကြောင့်မို့လို့အဝေးရလူဆိုရင်မတိနိုင်ဘူးအဲ့တော့တပည့်တော်တို့ရဲ့ဒီမိတ်ဖက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ဒီမြန်မာနိုင်ငံကြက်ချီနီအတင်းပေါ့နော် MRCS လို့တပည့်တော်တို့အတူကောက်ခေါ်ပါတယ်သူတို့စီမှာရှိတဲ့ဒီကြက်ချီနီအတင်းနေရာဆိုလို့ရှိရင်သူတို့ကမြို့နယ်တွေတိုင်းမှာရှိတယ်ပေါ့နော်မြို့တွေတိုင်းမှာရှိတဲ့ခါကျတော့သူတို့ကိုတပည့်တော်တို့ကဒီလူနာတွေကိုဘယ်လိုမျိုး
လွယ်ပြောင်းပေးရမလဲဘယ်လိုမျိုးပို့ပေးရမလဲဆိုတဲ့ဟာတွေကိုပေါ့တပည့်တော်တင်တန်းလေးလုပ်ပြီးတော့မှသူတို့ကိုပို့ချပေးထားတယ်ပေါ့နော်အဲ့တော့သူတို့တွေကနေတဆင့်တပည့်တော်တို့ကလောလောဆယ်မှာလူနာတွေလက်ခံနေတယ်ပြီးလို့ရှိရင်လည်းတချို့လူတွေကြတော့ရွာကိုပြန်သွားတယ်နီးစက်ရရွာကနေတိကြတယ်ပေါ့တိတဲ့ခါကျတော့သူပြန်ပြောပြတယ်ပေါ့ပြန်ပြောပြတဲ့ခါကျတော့သူတို့ကပြန်လာတယ်ပေါ့နော်အချင်းချင်းပြောရရင်တော့တင်းစကားပါပြီးတော့ပါပေါ့နော်အမျိုးပြန်လာခဲ့ကြတာရှိပါတယ်တပည့်တော်တိတလောက်ဆိုလို့ရှိရင်ဘုန်းကြီးတစ်ပါးပေါ့နော်ဒီဟိုဟာမောက်မယ်ဖက်ကဘုန်းကြီးတစ်ပါးဆိုလို့ရှိရင် तू ကဝန်ဆောင်မှုလာယူတယ်ယူပြီးပြန်သွားခြင်းမှာ तू ပြန်လွတ်လာတာ3-4ယောက်ရှိတယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဘုန်းကြီးကနေပြီးတော့တဆင့်ပေါ့နော်နောက်ထပ်4ယောက်ကပြန်ပြီးတော့မှဟိုဘယ်လိုခေါ်မလဲစေးရုံကိုလာပြီးတော့မှဒီသူ့အတွက်အကျိုးရှိတဲ့ဒီစေကုတမှုလို့ပြောရမှာပေါ့နော်ပြောရလို့ရှိရင်တော့စေဘက်ဆိုင်ရာပြောတာမြင်မဲ့သူ့ရဲ့ဝန်ဆောင်မှုကိုသူရရှိသွားတယ်ပေါ့နော်အဲ့ဒီအတွက်သူတို့လည်းအရန်ပြောကြပါတယ်ပေါ့နောက်ပြီးလို့ရှိရင်လည်းနောက်တစ်ခုကဒီစေးရုံတွေကနေလည်းတပည့်တော်တို့လွယ်ပြောင်းပြီးလို့ရပါတယ်တကယ်စေးရုံဆိုမှာဆိုပေမဲ့ဟိုဘယ်လိုခေါ်မလဲဒီစေးရုံမှာရှိတဲ့ဝန်ထမ်းတိုင်းတော့သိချင်မှသိမှာပေါ့နော်ဒါပေမဲ့ဒီစေးရုံမှာရှိတဲ့ဒီခွဲစိတ်မှုနဲ့ဆိုင်တဲ့ဆရာဝန်တွေစီမှာသွားတွေ့လို့ရှိရင်ဒီဥပမာခြေတော်ဖြတ်ခဲ့ရတယ်ဆိုလို့ရှိရင်သူတို့ကဘယ်ဟိုပြန်ဆက်တွေ့ပါဆိုပြီးတော့သူတို့ညွှန်ပေးတတ်တာတွေရှိပါတယ်အဲ့တော့ဒီစေးရုံမှာဆိုလို့ရှိရင်လည်းသူတို့တွေကနေတစ်စစ်တပြီးတော့တို့ရဲ့ဒီစေးရုံကိုလာလို့ရပါတယ်ပေါ့ပြီးလို့ရှိရင်လည်းဒီတပြီးတော်တို့ရဲ့ဒီလက်ကမ်းစာဆောင်တွေမှာဟိုဖုန်းနံပါတ်လေးတွေရှိတယ်ပေါ့နော်အဲ့ဒီဖုန်းနံပါတ်လေးတွေကိုသူတို့ပေးလိုက်ခြင်းအဖြစ်သူတို့ကိုယ်တိုင်တိုက်ရိုက်ပေါ့နော်ဟိုချက်ချင်းဖုန်းဆက်ပြီးတော့မှသူတို့ကိုယ်တိုင်မေးမြန်းလို့ရတယ်သူတို့ကိုယ်တိုင်စုံစမ်းပြီးတော့လည်းလာလို့ရပါတယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်တပည့်တော်တို့ရဲ့ဒီကျိုင်းတော်မှာရှိတဲ့ဒီစင်တာဆိုလို့ရှိရင်ရှမ်းပြည်တစ်ပြည်လုံးမှာတစ်ခုပဲရှိပါတယ်ပေါ့နော်ဒီရှမ်းတောင်ရှမ်းမြောက်ရှမ်းရှိမှလုံးတစ်ခုပဲရှိပါတယ်ဒီဘုဘအောင်ဘန်းတို့ဘာလို့မှလည်းရှိရဒါမဲ့ဒါဆိုလို့ရှိရင်ဒီစစ်တပ်ကဖွဲ့ထားတဲ့ဒီဟိုပါပေါ့နော်ဒီအခြေပြုထားတဲ့ဆေးရုံပေါ့နော်အဲ့လိုတွေတော့ရှိတယ်နောက်ပြီးတပည့်တော်တို့ရဲ့ ICRC ကဆိုလို့ရှိရင်တော့မြစ်ကြီးနားမှာတစ်ခုရှိမယ်မြစ်ကြီးနားဆိုလို့ရှိရင်လည်းဒါဟိုကချင်ပြည်နယ်တစ်ခုလုံးအတွက်ဖြစ်တယ်ဒီတပည့်တော်တို့ရဲ့ကျိုင်းတော်မှာရှိတဲ့ဒီဆေးရုံကဆိုလို့ရှိရင်လည်းဒီရှမ်းပြည်တစ်ပြည်လုံးအတွက်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီရှမ်းပြည်မှာရှိတဲ့လူတွေအားလုံးဆိုလို့ရှိရင်တော့ဟိုမြင်တိလေပိုကောင်းလေပေါ့နော်ဗျာဟိုလူကဘောနော်ဒီသူတို့တွေကဆိုလို့ရှိရင်လူနာတွေကဆိုလို့ရှိရင်လာပြီဆိုလို့ရှိရင်တော့သူတို့တွေကဟိုဖျားလာတဲ့လူတွေမဟုတ်တဲ့ခါကျတော့ဟိုတချို့တွေကအိမ်မှာအလုပ်တွေရှိတဲ့ခါကျတော့လာလို့ရှိရင်ဘယ်နှရက်နေရမှာလဲအကြာကြီးနေရမှာလားဆိုတာသူတို့ကအရင်နဲ့စိုးရင်ကြတယ်ဗျာအဲ့တော့တပည့်တော်တို့ဂတိပေးနိုင်တာကတော့ဒီကိုလာလို့ရှိရင်အလွန်ဆုံးတော့2ပတ်နေရပါမယ်ဗျာ2ပတ်နေရမယ်2ပတ်နေပြီးလို့ရှိရင်ဒါပေမဲ့2ပတ်ဆိုတာတော့ဟိုပုံမှန်ဖြစ်နေတဲ့လူပေါ့နော်ပုံမှန်တစ်ခါစီကြာရင်အခြေအနေနည်းနည်းစိုးတဲ့လူဆိုလို့ရှိရင်တော့2ပတ်ထက်မကနည်းနည်းတော့နေရပါပဲဗျာနောက်ပြီးရင်တချို့လူတွေကရှိတယ်အခုခေါ်လာလို့ရလားဆိုလို့ရှိရင်အခုခေါ်လာလို့ရပါတယ်ဗျာဘာဖြစ်လို့လဲဆိုရင်အထူးသဖြင့်ကလေးငယ်တွေပေါ့နော်ဟို14နှစ်အောက်ကလေးတွေယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်နောက်ပြီးလို့ရှိရင်အသက်ကြီးပိုင်းတွေပေါ့နော်ပြီးလို့ရှိရင်တချို့လူတွေကြတော့ခြေထောက်တစ်ဖက်တည်းမဟုတ်ဘူးနှစ်ဖက်ဖြတ်ထားတဲ့လူတွေရှိတယ်တချို့လူတွေကြတော့လုံးဝလေဖြတ်ပြီးတော့လှုပ်ရှားလို့မရတော့တဲ့လူတွေရှိတယ်ပေါ့နော်အဲ့လိုမျိုးလူတွေဆိုလို့ရှိရင်လည်းအခုခေါ်လာလို့ရပါတယ်ဗျာပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်တပည့်တော်တို့ဒီနှစ်ပတ်အတွင်းပေါ့နော်အစောကပြောတဲ့နှစ်ပတ်အတွင်းမှာဆိုလို့ရှိရင်တပည့်တော်တို့ကသူတို့နဲ့တင်းလျော်မဲ့ပေါ့နော်ဒီအခုပစ္စည်းကိရိယာဒါမှမဟုတ်လို့ရှိရင်ခြေထောက်ပြတ်တယ်ဆိုလဲခြေတုပေါ့နော်ဟိုတကယ်လို့လက်မလျှောက်နိုင်တော့လို့ဟိုပေါ့နော်ပိုလီယိုလိုမျိုးကိစ္စတွေနောက်ပြီးတော့မွေးကလေးကဟိုညံရည်မမီတဲ့ပေါ့နော်ဟိုခါတာကိုလက်လျှောက်တာအစင်မပြေတဲ့ကလေးတွေဆိုလို့ရှိရင်လည်းတပည့်တော်ဒီထိုင်ခုံ wheelchair လို့ခေါ်တယ်ဗျအဲ့ဒါလေးတွေတပည့်တော်တို့ပေးလို့ရရင်ပေးတယ်သူတို့ရဲ့ဟိုဘယ်လိုခေါ်မလဲကျမ်းမာရေးအခြေအနေပေါ်မှာပူတည်ပြီးတော့တပည့်တော်တို့ကဝန်ဆောင်မှုပေးနေပါတယ်ပြီးလို့ရှိရင်အဲ့ဒါပဲတော့မဟုတ်ဘူးဗျာဒီသူတို့နေ့တိုင်းမှာသူတို့ရဲ့ကျမ်းမာရေးအတွက်ဘယ်လိုမျိုးနေထိုင်စားတောက်ရမယ်ဘယ်လိုမျိုးကိုယ်လက်လှုပ်ရှားမှုတွေလုပ်ရမယ်ဆိုတဲ့လေ့ကျင့်ခန်းတွေပေါ့တော့ဗျာအဲ့ဒါတပည့်တော်တို့ကသူတို့ကိုနေ့တိုင်းတရက်ကို2ချိန်တင်တယ်မနက်ပိုင်းတစ်ချိန်နဲ့ညနေပိုင်းတစ်ချိန်ပေါ့ဗျာအဲ့ဒါလေးကိုတပည့်တော်တို့ကသူတို့ကိုတေချာတင်ပေးတယ်အဲ့တော့ဒီနေတဲ့ကာလအတွင်းမှာတော့သူတို့ကအလကားတော့မနေရဘူးဗျာဟိုသူတို့ရဲ့လေ့ကျင့်ခန်းတွေအထူးသဖြင့်လိုက်စားရမယ်ကျမ်းမာရေးလိုက်စားတဲ့နည်းတွေပေါ့ဗျာအဲ့ဒါတွေတပည့်တော်တင်ပေးပါတယ်တခါတလေဆိုလို့ရှိရင်လည်းဒီဟိုတရားထိုင်တဲ့ကမ္မထမ်းထိုင်တဲ့နည်းတွေကစပါတော့တပည့်တော်တို့ကဟိုကြုံရင်ကြုံတယ်လို့သူတို့ကိုဟိုပါပေါ့လှုပ်ခိုင်းရပါတယ်ဗျာလှုပ်ခိုင်းပါတယ်ပြီးလို့ရှိရင်ယောဂပဲဖြစ်ဖြစ်ပေါ့နော်တပည့်တော်ကဟိုလုံးဝဟိုလို့ခေါ်မလဲတင်တိုင်းတစ်ခုလိုမျိုးပို့ချတာတော့မဟုတ်ဘူးဗျာဟိုကြုံရင်ကြုံတယ်လို့ပေါ့ဗျာအဲ့လိုမျိုးလေးတော့သူတို့ကိုတင်ပေးပါတယ်ဗျာဒီအားတော့တပည့်တော်တို့ရဲ့ဒီ
လိပ်စာပေါ့ဗျာဒီစေယုံကြီးရဲ့လိပ်စာတူတူချာချာတော့မပါပါဘူးတပည့်တော်တို့ဒီတာမယ်ရုံဖွင့်ချိန်တိုင်းပဲတနင်္လာနဲ့ဒီတောက်ကြတဲ့ဆိုလို့ရှိရင်တပည့်တော်တို့ရုံကအမြဲတမ်းဖွင့်တယ်ပြီးလို့ရှိရင်တော့အစိုးရရုံပိတ်ရက်တွေဆိုရင်တော့တပည့်တော်တို့ပိတ်ပါတယ်ပြီးလို့ရှိရင်တော့ဒီတပည့်တော်တို့ရဲ့ဒီစေယုံရဲ့ဖုန်းနံပါတ်ကတော့ဒီအောက်မှာရှိတဲ့အတိုင်းပဲ38422804ပေါ့နော်ဗျာအဲ့ဒါကိုတပည့်တော်တို့စေယုံကိုရှင်ဖျားတို့ရဲ့ဒီကျောင်းထိုင်တဲ့နေမြေ area မှာပဲဖြစ်ဖြစ်တွေ့ခဲ့တယ်ရှိဒီဖုန်းနံပါတ်လေးကိုဆက်တွယ်ပြီးတော့ခိုင်းလို့ရှိရင်လည်းတပည့်တော်တို့သူတို့ကိုပေါ့နော်ဘယ်လိုပြောရမလဲလက်မီတဲ့တော့သူတို့ကိုလက်မီလာတဲ့ခါကျရင်ရှိသူတို့အတွက်အကျိုးရှိတဲ့အခုပစ္စည်းကရိယာပဲဖြစ်သူတို့ဘဝအတွက်အကျိုးရှိတဲ့ပေါ့နော်ကုသမှုတစ်ခုပဲဖြစ်ဖြစ်သူတို့ရကောင်းရနိုင်ပါတယ်ဗျာဒီဟာလေးကတော့တပည့်တော်ရှိမှလည်းပြထားပေးပါတယ်ဗျာဒီအနောက်ဆုံးမှာလည်းလိပ်စာလေးတွေရှိတယ်လိပ်စာတပည့်တော်တို့ဒီ9ခုရှိတယ်ဗျာဒီစတုထမြောက်မှာဆိုလို့ရှိရင်တော့တပည့်တော်တို့ဒီကျိုင်းတော်စေယုံကြီးရဲ့လိပ်စာပါပါတယ်ဗျာဒီအားတော့ဗျာတပည့်တော်တို့ရဲ့ဒီစင်တာမှာတာဝန်ခံရဲ့ဖုန်းနံပါတ်နဲ့ဒီတပည့်တော်တို့ရဲ့ဒီ ICRC ဖက်ကဆိုလို့ရှိရင်လည်းဒီစကပြန်ပေါ့နော်ဗျာစကပြန်ရဲ့ဖုန်းနံပါတ်ကိုတပည့်တော်တို့ကပြထားပေးထားတာပါဗျာလူရမယ်ရပါဗျာဒီတပုတ်ရိုက်ထားလည်းရပါတယ်ဗျာThank you. I'd like to also invite you to our small exhibition outside, which we also demonstrated a few of our devices. And I like to open questions. And I allow myself to take the first question to the audience and the vulnerable Sangha. What is the perspective of Buddhism towards disability? Can we have a in times of the Buddha, actually we did not found this kind of rehabilitation. However, the Buddha himself is very much taking care of the person in need. Right? When the monk falls sick, the Buddha himself treat the patient, the monks. Like in Dhamma Propagation story, the monk Tissa, he was seriously ill and he was abandoned by others. So the Buddha himself take care of that patient. So this kind of compassion the Buddha initiated. And so based on this kind of disability, we can also involve with the concept of the Buddha teaching, compassion, right? Compassion, karuna, and loving kindness. I think this point is good enough to involve in this kind of rehabilitation. And then I have a question for you. You just presented this, that you have the center in Chengtung and some part of Southern Shan State. My question is whether you also have some plan to have the center in Northern Shan State. Yeah, especially in Lashu, as you have ICRC office there. Thank you for your input and question. I'd like to go back to the slide. Oops. I'd like to go back to the slide where we show whole Myanmar. Is there? Yeah. All right. So as you can see here on the map, we have two major physical rehabilitation centers. One is here in Eastern Shan State, and the other one is here in Myitkyina, which is very similar in terms of the building and the services. Of course, also we have in Rakhine State we have only limited access and unfortunately not a physical rehabilitation center, but we also have one mobile staff and some local staff who are providing physical rehabilitation and devices to Rakhine State. In Yangon and in Pa'an, but also in Mandalay and
In Mandalay, yes, we have supported centers. So the centers already existed, but are run by ICRC support as well. Now that we open a physical rehabilitation center in Lashio is not planned yet, but that's why we try to refer the patients, depending on the location, either up to Myitkyina or to Changtong. Okay, thank you. One more question. In your rehabilitation center, you just provide the rehabilitation only for those caught in the armed conflicts or accidents in general? Thank you for the question. No, we are welcoming everyone, no matter of the cause of the disability, or background, or religion, or race. We welcome every person who has a disability. Okay, thank you. Now I'd like to ask a question in Burmese. Yes, please. အခုဒီကလွတ်ဆောင်နေတဲ့လွတ်ဆောင်ချက်တွေတွေ့ကြည့်ရတာအတန်းကိုဝန်တာပါတယ်ကျေးဇူးလည်းတင်ပါတယ်ဂုဏ်လည်းယူပါတယ်ဟောဒီ ICRC က physically ကတော့ support ကောင်းကောင်း well provide ဖြစ်သွားပြီပေါ့နော်ဒါကိုအတိမတ်ပြုပါတယ်တခုရှိတာက disability တွေကဒီ physical ကြောင့်ဒီ mental မှာလဲသူကဟိုစိတ်ခံစားချက်တွေရှိလာတယ်ဆိုတော့အဲ့ဒီခံစားချက်ကဘယ်လိုဖြစ်လာလဲဆိုတော့တာမန်နဲ့ငါတို့နဲ့မတူဘူးအဲ့လိုမျိုးဒီခန္ဓာကိုယ်တော့ပုံမှန်ဖြင့်တာမန်နဲ့ဆင်လာတော့လဲစိတ်ခံစားမှုကတော့ကြံအောင်မှာပါဆိုတော့အဲ့ဒါအတွက်ကောဘယ်လိုစီစဉ်နေများရှိသလဲဘာတွေများလှုပ်ဆောင်ထားမှုရှိသလဲပေါ့နော်မရှိသေးဘူးဆိုလဲဘယ်လိုများစီစဉ်များရှိအောင်မလဲပေါ့ Thank you very much for your good question. So we look at the physical body in our rehabilitation centers, but we don't exclude the mental impact that we have with the services. And to also give back the dignity for the people. Some of our patients, after they leave the rehabilitation center, you would not even see that they have a disability, which means they are then also more included into the society again, as it is not that obvious that they have a lack of body or disability. Pabong Pia ရဲ့အမေကွန်တပြီးတော့နည်းနည်းလေးဖြည့်ပေးချင်ပါတယ်ဗျာဒီတပြီးတော့အစောနာကဟိုပြောပြခဲ့တယ်လို့ပဲဒီခန္ဓာကိုယ်မတန်ဆွမ်းတဲ့လူတွေကသူတို့တခုခုဥပမာခြေတော့ပြတ်သွားပြီဆိုကြတဲ့ဟိုဘတူပဲဖြစ်ဖြစ်စိတ်အားငယ်သွားပါတယ်ဗျာဒါအစောနာပြောသလိုဟိုစိတ်မကြမ်းပါလို့ပဲဖြစ်ဖြစ်တော့ဟိုမွေးကလေးကဟိုပိုလီယိုနဲ့မွေးလာတာဖြစ်ဖြစ်ဟိုမတန်ဆွမ်းပဲမွေးလာတဲ့ကလေးတွေလည်းရှိပါတယ်ဗျာအဲ့တော့ဒီဘလို့ပဲသူတို့အကြောင်းမျိုးမျိုးကြောင့်ပဲဖြစ်ဖြစ်သူတို့မတန်ဆွမ်းမှုဖြစ်သွားတဲ့ခါမှာဆိုလို့ရှိရင်တပည့်တော်တို့ကဒါကြောင့်မလို့ဒီဆိုတော့တပည့်တော်တို့ရဲ့ဒီနှစ်ပတ်တာအတွင်းမှာဆိုလို့ရှိရင်တပည့်တော်တို့ group exercise ဆိုတာရှိပါတယ်ဗျာအဲ့တော့ဒီ group exercise မှာဆိုလို့ရှိရင်တပည့်တော်တို့ကဒီသူတို့ရဲ့ဟို gain တွေကစားပေးပါတယ်ဗျာ gain တွေကစားတဲ့ခါမှာဆိုလို့ရှိရင်အရင်သူတို့ဆက်ဆက်ရောက်လာတဲ့ခါမှာတပည့်တော်လုတ်ခဲ့တဲ့ဒီ3နှစ်လောက်အတော်အတွင်းမှာဆိုလို့ရှိရင်တပည့်တော်တတိထားမိတာဆက်ဆက်ရောက်လာတဲ့ခါမှာဆိုသူတို့ကိုသူတို့ဟိုအားမလို့အားမရစိတ်တွေအားငယ်စိတ်တွေရှိတယ်ဒါပေမဲ့ဒီဟိုတူချင်းတူလာတဲ့အချိန်မှာဟိုအပြိုင်ကစားလာတဲ့အချိန်တွေမှာဆိုလို့ရှိရင်သူတို့ကဟိုမထင်မဲ့ပဲပြုံးလာတယ်ပျော်လာတာတွေကိုတပည့်တော်တွေးလာရတယ်ဗျာပြီးရင်တပည့်တော်တို့ကလည်းဒီအတစ်ပေါ့နော်ဥပမာခြေတော်ပြက်နေတယ်ဆိုလို့ရှိရင်သူတို့ခြေအတစ်တွေရပြီးတော့ဆက်ဆစီးတဲ့ချိန်ဆိုလို့ရှိရင်သူတို့အရန်ပျော်တယ်တခါလေသူတို့ခြေတော်တွေတုံနေတယ်သူတို့ခြေတော်အတုထည့်တာပေါ့နော်တုံနေတယ်လက်အတုထည့်လို့ရှိရင်သူတို့တုံနေတယ်စကားပြောလို့ရှိရင်လည်းသူတို့တုံနေတယ်အဲ့တော့ကြည့်ချင်းအဖြစ်သူတို့ဘယ်လောက်ပျော်လဲဆိုတော့တပည့်တော်သိတာတယ်ပေါ့နော်ပြီးလို့ရှိရင်တချို့လူတွေကဒီခြေတုတွေလှုပ်ထားတာကြားလာပြီ4-5-6နှစ်ရှိပြီအဲ့တော့ခြေတုတွေကဟိုခြေဖွားတွေဆိုလို့ရှိရင်လည်းဟိုပေါ့နော်ဆွေးပြီးတော့ပြက်နေပြီအဲ့ဒါကိုသူတို့ကဖက်တက်ကြီးစွတ်ပြီးတော့တုံးနေတာရှိတယ်နောက်ပြီးသူတို့ရဲ့ခြေထောက်တွေကဆိုလို့ရှိရင်မကိုက်တော့တဲ့အတွက်ကြောင့်အနာတွေဖြစ်နေတာရှိတယ်ဒါပေမဲ့သူတို့အဲ့လိုလူတွေလည်းအတစ်ပြင်ရတဲ့ခါမှာဆိုလို့ရှိရင်သူတို့အရန်ပျော်တယ်ဗျာ
တပည့်တော်တို့ကလည်းဒီလိုတစ်ခါပေးပြီးလို့ရှိရင်နောက်မလာတော့နဲ့ဆိုတဲ့ဟာမျိုးမဟုတ်ဘူးဗျာသူတို့မှာအစင်မပြေတာဒဏ်ရာရတာနည်းနည်းရှိလို့ရှိရင်လည်းပြန်လာလို့ရတယ်ထိုင်ခုံထိုင်တဲ့လူဝီချဲတုံးတဲ့လူပဲဖြစ်ဖြစ်သူတို့ထိုင်ရတာအစင်မပြေတော့ဆိုရှင်တပည့်တော်တို့စီမှာချက်ချင်းပြန်လာပြီးတော့လဲလို့ရတယ်ပေါ့နော်လဲတဲ့ဆိုတာပြန်ပြင်လို့ရတယ်ပေါ့နော်အဲ့လိုမျိုးလေးတွေလှုပ်ပြီးတဲ့ခါကျတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီသူတို့ရဲ့နေ့စဉ်ဘဝလှုပ်ရှားမှုမှာသူတို့ကိုသူတို့ဘုံရင်ဦးဆုံးအဆင်ပြေသွားအောင်တပည့်တော်တို့ကပံ့ပိုးပေးတာပေါ့ဗျာဒီစိတ်ပိုင်းဆိုင်ရာကျတော့သူတို့အိမ်ပြန်ရောက်သွားရင်သူတို့မိသားစုအခက်အခဲကြောင့်လည်းသူတို့စိတ်ဆင်းရဲရတာရှိမယ်ဒါပေမဲ့သူတို့ရဲ့မတန်ဆွမ်းမှုကြောင့်စိတ်ဆင်းရဲရတာမဖြစ်အောင်တော့တပည့်တော်တို့ကအမြဲတမ်းအလေးထားတယ်ပေါ့ပြီးလို့ရှိရင်တပည့်တော်တို့ကဒီ social inclusion လို့ခေါ်တဲ့ဒီလူတိုင်းနဲ့သူတို့ပါဝင်ပတ်သက်နိုင်အောင်ဆိုလို့ရှိရင်တပည့်တော်တို့ကအစောတပည့်တော်တို့ပြောခဲ့တဲ့ဒီ wheelchair basketball ကစားတယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါဟာလည်းတပည့်တော်လှုပ်ပေးတယ်ဘာဖြစ်လို့လဲဆို wheelchair basketball ဆိုလို့ရှိရင်လူကောင်းရောဒီမတန်ဆွမ်းတဲ့လူအတူတူကစားရတဲ့ game ဖြစ်တယ်ဗျာအဲ့တော့အတူတူကစားရတဲ့ခါကျတော့သူတို့ကလူကောင်းကိုလည်းတစ်ခါတလေသူတို့ကပို့ပြီးတော့အားရှိတယ်ဗျာသူတို့ကပိုနိုင်လေးရှိတယ်သူတို့ကဘာဖြစ်လို့လဲဆိုတော့ဥမာခြေတော့မတန်တော့တဲ့လူကလက်ကိုအားပြုတာများတဲ့ခါကျတော့သူတို့ရဲ့လက်မောင်းတွေကစက်သားတွေကပို့ပြီးအားရှိတယ်ဗျာအဲ့တော့သူတို့ရဲ့အားသာချက်ဖြစ်သွားတာပေါ့ဗျာအဲ့လိုမျိုးပေါ့အဲ့တော့သူတို့ကိုသူတို့အတိမတ်ပြုခံရတယ်ဗျာအတိမတ်ပြုခံရတာတွေရှိလာတယ်နောက်ပြီးတော့တပည့်တော်တို့ရဲ့ဒီ ICRC ရဲ့ဒီရှေ့လုံနေတဲ့လာမဲ့လုပ်ငန်းစဉ်တွေထဲမှာဆိုလို့ရှိရင်တပည့်တော်တို့အိမ်တွေအထိပေါ့နော်ဗျာသူတို့အိမ်တွေမှာဥပမာသူတို့ wheelchair အသုံးပြုတဲ့လူတွေကဆိုလို့ရှိရင်သူတို့ရဲ့ဒီနောက်ဖေးသွားတာတွေနောက်ပြီးတော့သူတို့အိမ်ဟာမှာဒီပတ်ဝန်းကျင်မှာဒီရွေ့ရှားတာအဆင်မပြေဘူးဆိုလို့ရှိရင်အရန်ခက်ခဲနေတဲ့လူတွေဆိုလို့ရှိရင်တပည့်တော် ICRC ကဖတ်နေပြီးတော့အပိုပေါ့ဗျာဒီအပိုသွားရောက်ပြီးတော့အပိုဆိုတာတဲ့တခြားလူတွေနဲ့မတူဘဲနဲ့အပိုဝန်ဆောင်မှုတွေပေးရပါတယ်ဗျာပြီးလို့ရှိရင်သူတို့ဘိုးထိုင်အိမ်လိုတာလားအိမ်သာလိုတာလားဆိုလို့ရှိရင်တပည့်တော်တို့လှုပ်ပေးဖို့ဆိုတဲ့အစီအစဉ်တွေလည်းဒီတပည့်တော်တို့ရဲ့လူကြီးတွေကဒါအစီအစဉ်တစ်ခုထဲမှာရှိပါတယ်ဗျာဒါကြောင့်ပြောရရင်တော့ဒီစိတ်ပိုင်းဆိုင်ရာလိုအပ်ချက်ဆိုတာကတော့မမြင်ရတဲ့ခါကျတော့တရားရခိုင်တော့ပြည့်မပြေတော့တပည့်တော်တော့ပြောလို့မရဘူးဗျာကျေးဇူးတင်ပါတယ်ဗျာ Thank you. My question is to Mong Mong Ong I will ask in Burmese, okay? လူနာတွေကပေါ့နော်အခုဘုံဘုံတို့တွေ့နေရတာတချို့အဲ့ဒီကိုယ်ကာယမတန်ဆွမ်းမှုကအများကြီးပေါ့နော်ဒီ accident ကြောင့်လည်းအများကြီးဖြစ်နိုင်တယ်ခုနမွေးရာပါလည်းပဲဖြစ်နိုင်တယ်နောက်တစ်ခုကအခုခေတ်ဆိုရင်လည်းပဲအစင်မပြေတဲ့တိတ်ပြီးတော့မတိုးတက်တဲ့ဆေးရုံဆေးခန်းမှာသွားပြီးတော့ကုသမှုပြုပြီးတော့ခါမှာဆေးထိုးမလို့လည်းတခါလေဖြစ်သွားနိုင်တယ်အဲ့ဒါတွေအားလုံးရောအစင်ပြေအောင်ခုနစကားတစ်ခုပြောရတာလေဒီတချို့ကြတော့ဒီလေဖြတ်လို့လာတယ်အဲ့ဒါလေကူညီပေးတယ်ဆိုတော့လေအဲ့တခုလည်းပဲဒါအားလုံးကသူတို့ကိုကူညီပေးတဲ့အခါမှာဥမာ accident ကြောင့်ဘုံဘုံတော့ဒါတွေကိုအတူတက်လိုက်တယ်ဆိုရင်လည်းအဆင်ပြေသွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဆေးထိုးမလို့တို့မဟုတ်ခုနလေဖြတ်လို့ဆိုရင်ရောဒါဒီနေ့စနစ်တွေကအဆင်ပြေနိုင်လားပေါ့အဲမေခွန်းတစ်ခုနောက်တစ်ခုကဘုံဘုံတို့တခြားနိုင်ငံတော့မသိဘူးပေါ့ဒီမြန်မာနိုင်ငံတော်များများကြတော့ဥမာ accident ဒီပေါ့ထိခိုက်မှုတခုခုကြောင့်ဖြစ်သွားတယ်ဆိုရင်တချို့နေရာကြတော့တခြားစေနာရှင်တွေဝန်ထမ်းတွေရောသူ့ရဲ့မိသားစုအပါဝင်တိုက်ရိုက်သူ့ကိုသွားပြီးတော့ကောက်ယူပြီးတော့ဆေးရုံဆေးခန်းတင်လို့မရအောင်အဲ့ချိန်မှာပါတွေကိုစောင့်ရတယ်လဲဆိုတော့ဒီ authority ရှိတဲ့လူတွေအစိုးရတွေရေးတွေရောက်လာမှတွေရောက်လာမှအဲ့လိုမျိုးဖြစ်နေတယ်အဲ့လိုကြုံရင်ဆိုရင်အကေရွေ့များဒီလူကအတုကိုအသက်ကယ်ဖို့မမီခဲ့ဘူးဆိုရင်ရောဘယ်လိုဖြစ်သွားနိုင်မလဲပေါ့ဒီရဲ့ဟာကိုဒီဘယ်လိုမျိုးအမြင်ရှိလဲဆိုတာအဲ့တစ်ချက်လောက်ရှင်းပြပေးပါပြန်ကောင်းပါတယ်ဖေဘိုးမေးတာအများကြီးပဲအရင်နဲ့လည်းရပြီဖေအရင်နဲ့လည်းအရေးကြီးတဲ့မိကုံးပါဖေအစောနာဘိုးပြပြောတယ်လို့ပဲဒီပြီးတော့တို့ရဲ့ဒီဆေးရုံမှာကဒီမတန်ဆွမ်းမှုအမျိုးစုံကိုလုပ်ပေးပါတယ်။ဘာဖြစ်လို့လဲဆိုတော့တပည့်တော်တို့ရဲ့ဆေးရုံကကိုယ်ကာယပြန်လဲတန်ဆွမ်းရေးပါဗျာ။အဲ့တော့
အစောနပြောသလိုစိတ်သက်ပိုင်းဆိုင်ရာဟိုဟာထက်ကိုယ်ကာယပြန်လဲတန်ဆွမ်းမှပြောရရင်ကျမ်းမာမှချမ်းသာမယ်ဆိုတဲ့စကားအတိုင်းပေါ့ဗျာဟိုစိတ်ကျမ်းမာကိုယ်ကျမ်းမာအများကြီးတော့ရှိတယ်ဒါပေမဲ့တပည့်တော်တို့ရဲ့ဒီကိုယ်ကာယကျမ်းမာရေးဆိုတဲ့ဖြစ်တဲ့အတွက်ကြောင့်အစောနပြောတဲ့လေဖြတ်တာလည်းရပါတယ်ဗျာဒါပေမဲ့လေဖြတ်တာကသူကလေဖြတ်တာဖြစ်တဲ့အတွက်အတုတက်တဲ့ဟိုခြေတုလက်တုတွေတက်တဲ့လူနာမဟုတ်ပါဘူးဗျာအဲ့တော့သူကဆိုလို့ရှိရင်ဘယ်လိုခေါ်ရမလဲဒီရေရှည်လောက်ရမယ့်လေ့ကျင့်ခန်းအစီအစဉ်တွေကိုသူကလိုက်နာပါမယ်ဗျာဥပမာတပြည့်တော့ TV ယောဂတယ်လို့ပေါ့ဗျာဟိုနေ့စဉ်ဆေးပမှန်တောက်ရမယ်ဆိုတဲ့ဟာပေါ့နော်6လတစ်နေ့အဲ့လိုမျိုးပေါ့နော်သူကလည်းဒီလိုမျိုးဒီလေ့ကျင့်ခန်းတွေကိုပုံမှန်လိုက်စားရမှာပါဗျာအဲ့ဒါကိုတော့တပည့်တော်တို့ရဲ့ဆေးရုံမှာဆိုလို့ရှိရင် physiotherapist လို့ခေါ်တယ်ဗျာသူကနေပြီးတော့ဒီအယူအကျော်အစစ်ပိုင်းဆိုင်ရာကုထုံးပညာရှင်ပေါ့ဗျာဟိုဆရာဝန်ပေါ့ဗျာအဲ့တော့သူကနေပြီးတော့သူနဲ့ဆိုင်တဲ့ဒီလူလေဖြတ်တဲ့လူနာဆိုလေဖြတ်တဲ့လူနာနဲ့ဆိုင်တဲ့ဟိုကလေ့ကျင့်ခန်းမျိုးကိုလုပ်ပေးပါတယ်ဗျာနောက်ပြီးတော့ဆွမ်းနာပြောတဲ့မွေးရပါဆိုတဲ့လူတွေကိုကြတော့ဒီဆီယာမတွေကဆိုလို့ရှိရင်သူတို့ကဟိုမှာခြေထောက်ခွင်နေတယ်ဆိုလို့ရှိရင်ခြေထောက်ကိုပုံမှန်ဖြစ်အောင်အကူပစ္စည်းပေါ့နော်တကယ်လို့ခြေထောက်ကဒီလိုခွင်နေရဆိုလို့ရှိရင်ခြေထောက်ကိုဒီလိုဆွဲဆန့်လို့ရတဲ့ပစ္စည်းတစ်ခုကိုလုပ်ပေးပြီးတော့သူ့ကိုပုံမှန်လေးလေ့ကျင့်ခြင်းအဖြစ်ဟိုလက်ရှိအခြေနေတဲ့တလားဆိုရင်တလား6လဆို6လတစ်နှစ်ဆိုတစ်နှစ်သူ့ရဲ့တိုးတက်ပြောင်းလဲမှုကိုဖြစ်ပေါ်စေပါတယ်ဗျာအဲ့တော့အထူးသဖြင့်ဒီလိုမျိုးဒီပေါ့နော်အခုပစ္စည်းကိရိယာတွေကိုတက်ပေးတာဆိုလို့ရှိရင်ဟိုငယ်တဲ့အရွယ်တွေဆိုလို့ရှိရင်ပို့ပြီးတော့တိုးတက်မှုကောင်းပြီးတော့ဟိုအသက်အရန်ကြီးသွားတဲ့လူတွေဆိုလို့ရှိရင်တော့တပြည့်တော်လှုပ်ပေးဖို့ခက်ပါတယ်ဗျာဘာဖြစ်လို့လဲဆိုလို့ရှိရင်ဟိုမွေးရပါငယ်ကလေးကဖြစ်လာတယ်ဆိုလို့ရှိရင်တနည်းနဲ့တနည်းသူတို့တွေကဒီအယိုးရဲ့ဖွဲ့စည်းဖို့တပြည့်တော်တို့ရဲ့ဒီနီးပညာနဲ့ပုံစံပြန်တွင်းယူတဲ့ပုံစံမျိုးပေါ့ဗျာအဲ့လိုမျိုးလုပ်ပေးပါတယ်ဗျာနောက်ပြီးတော့အစွမ်းတော်ပြောတဲ့ဒီမတော်တဆဖြစ်တဲ့အချိန်မှာဟိုဒီဆေးရုံကိုတိုက်ရိုက်မပို့နိုင်တာကိုပြောတာလားဗျာဟိုအာနာဆိုင်ရာအာနာပိုင်တွေရဲ့ခွင့်ပြုချက်တွေစောင့်ရတာတို့ပါတို့ဟုတ်ကဲ့ဗျာအဲ့လိုမျိုးတွေကြတော့ဒီတပည့်တော်တို့မှာကန့်သက်ချက်တစ်ခုရှိတယ်ဗျာဥပမာဆိုင်ကယ် accident ဖြစ်ပြီးတော့ဟိုခြေထောက်တစ်ချောင်းဖြတ်လိုက်ရတယ်ဆိုလို့ရှိရင်ဟိုသူခြေထောက်ဖြတ်ပြီးတာနဲ့တပည့်တော်တို့ရဲ့ဆေးရုံကိုချက်ချင်းလာလို့မရဘူးဗျာဘာဖြစ်လို့လဲဆိုလို့ရှိရင်သူ့ရဲ့ခြေထောက်ဖြတ်ထားတာအရင်နှုတ်သေးတဲ့ခါကျတော့ဟိုသူ့ချုပ်ထားတာတွေနောက်သူ့ရဲ့အယိုးအနေထားတွေအဲ့ဒါတွေကဆိုလို့ရှိရင်ဟိုပုံမှန်တိုင်းဟိုပြောရမယ်ဆိုလို့ရှိရင်အထိခိုက်မခံသေးတဲ့အတွက်ကြောင့်မလို့တပည့်တော်တို့သူ့ကို3လလောက်ထိတပည့်တော်တို့ကစောင့်ခိုင်းပါတယ်ဗျာဟိုဖြစ်တာနဲ့3လနောက်ပိုင်းမှာပဲဟိုလာဖို့ခွင့်ပြုတယ်ဗျာဘာဖြစ်လို့လဲဆိုလို့ရှိရင်သူ့အတွက်မကောင်းပေါ့နော်မကောင်းတဲ့အပြင်ဟိုသူ့အတွက်ပစ္စည်းမှာလည်းလုပ်ပေးလို့မဖြစ်သေးတဲ့အတွက်ကြောင့်ပါဗျာနောက်တစ်ခုကဒီရွာတွေမှာဆိုလို့ရှိရင်မပုံနေနေမရှိတဲ့ပြဿနာတွေရှိရဗျာဒါဆိုလို့ရှိရင်လည်းဒီကြေးရွာရဲ့ထောက်ခံစာနဲ့ပဲဖြစ်ဖြစ်ဒီထောက်ခံစာတစ်ခုခုနဲ့သူတို့တပည့်တော်ရဲ့စင်တာကိုရောက်လာလို့ရှိနေရလို့ရှိရင်ရပြီဗျာဒီဟာကတော့တပည့်တော်တို့ဟိုအာမခံလို့ရတယ်ဗျာလေဖက်တဲ့လူကတော့ခြေတက်ခြေလက်အတူတက်ပေးတာတော့မဟုတ်ကုပေးတဲ့သဘောမျိုးပေါ့နော်တင်ပါဗျာတင်ပါဗျာသဘောပေါက်Any other questions? Otherwise, we would finish because we are almost in time. We can also provide home service. Everything 1 minute တပည့်တော်တို့လောလောဆယ်တော့ဗျာဟိုအစောကပြောသလိုပဲတပည့်တော်ဖွင့်လာတာဆေးရုံက2019ဆိုတော့4နှစ်ထဲမှာပဲရှိသေးတယ်ဗျာအဲ့တော့အဓိကပြောရရင်တော့ဒီအစိုးရဖက်ပိုင်းဆိုင်ရာကနေပြီးတော့ဝန်ထမ်းတွေဖြည့်တင်းပေးဖို့ကလည်းတပည့်တော်တို့စီမှာအားနည်းချက်ရှိနေသေးတယ်ဗျာပြောရရင်တော့ဒီအထဲမှာအလုံးလုံးနေတာတွေကိုမလုံလောက်သေးဘူးဖြစ်နေတယ်ဗျာအဲ့တော့အစောကပြောတဲ့တပည့်တော်တို့ဒီဟိုပြန်လဲပြီးတော့မွမ်းမံပေးမဲ့လူတွေကိုတော့တပည့်တော်တို့9ယောက်မိနစ်ကသူတို့ကိုတင်တန်းပေးထားပြသူတို့ကကြတော့ဥပမာအသေးစားပါဗျအသေးစားဆိုတော့မှအစောကပြောသူတို့ဖွားကကျိုးသွားတယ်ဆိုလို့ရှိရင်ဖွားလဲပေးတာလားဒါမှမဟုတ်လို့ရှိရင်နက်တွေခြောင်တာလားဒါမှမဟုတ်ရင်တခြားအစိတ်အပိုင်းတစ်ခုအစားထိုးဖို့လိုတာလားဆိုလို့ရှိရင်သူတို့ကိုလှုပ်ပေးလို့ရအောင်တပည့်တော်တို့ကဒီ spare part တွေပေါ့ဗျာဟိုအသေးစားပစ္စည်းလေးတွေသူတို့ပေးထားတယ်ပြီးလို့ရှိရင်သူတို့နဲ့နီးတဲ့ညွန့်နဲ့နီးတဲ့လူတွေကဆိုလို့ရှိရင်သူတို့စီကိုသွားပေါ့ဗျာအဲ့လိုမျိုးတပည့်တော်တို့ကတစ်ခါလေချိတ်ပေးထားတယ်ဒါပေမဲ့ကြီးကြီးမားမားဆိုလို့ရှိရင်တော့ဈေးရုံကိုပြန်လာပါမယ်ဗျာအဲ့တော့
အိမ်အတီးလိုက်လို့ပြီးတဲ့ဟာကြတော့မရှိသေးဘူးဗျာOne more question. The cool have an LA, I think, when we are giant dome and a or the giant dome. Nerong Matia and the young Matia, Jesuva. Luzar, we do a Kube the la. The Choya or Teresa and Jaira Chita Zero, no? So Teresa cheap yet that over your arcade zero. La Queen Kube la. I don't know. Absolutely. I think this is such a good question because, of course, we're a humanitarian organization, so we're biased. We only care about humans. Buddhism cares about all creatures, and pets come under that. So this is a great question. I'll hand it over to the physical rehabilitation team. Of course, we also have extraordinary cases. In my past, I could also treat a little pony with amputation. So we were also providing a prosthesis for this animal. But I guess we are also limited with the materials because depending on the weight of the animal, it might not be strong enough. So I'm in doubt if we can treat the elephant with the prosthesis, but I think, yeah, we can do a lot of things for cats and dogs and smaller animals. Thank you for the question. Thank you very much to the physical rehabilitation team for that very interesting presentation. We're now going to go for lunch. I know we're a little bit late. We'll be coming back at 1 o'clock, so you have more time. And I'd just like to say that we'll look into the possibility of adopting a more Buddhist approach to physical rehabilitation, which also includes other creatures. Thank you very much.